Okay ba sro chno di kho ma ro di pipe ပေါ့နော်ကျွန်တော်ရေပေးတဲ့ pipe ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီ poly pipe လာတယ်ဒီ poly pipe နဲ့ရေပေးတာများတယ်အခုဒီကောင်ကဆိုလို့ရှိရင်သူများနိုင်ငံမှာဆိုလို့ရှိရင်ဒီကောင်သုံးတာများပါတယ်ကျွန်တော်မြန်မာနိုင်ငံမှာလည်းထွက်ပါပြီဒီလိုမျိုး pipe တွေပေါ့နော်ဒီ pipe အပြားတွေဒီကောင်ကြာရှည်ခံတယ်ပြီးရင်ကွေးတာလည်းကွေးမလွယ်ဘူးပေါ့နော်ဒီကောင်ကြာရှည်ခံတယ်ပြီးရင်စားမြင့်မြတ်ထွက်တယ်ကျွန်တော်ဒီခြံတိုင်းဒီလိုမျိုးပဲသုံးနေကြပါတယ်ခင်ဗျပေါ့နော်ဥမာဒီကောင်ကဆိုလို့ရှိရင်ကျွန်တော်ဒီကောင်ဆိုရင်တလက်မပိုက်လို့ပြောမှာဒီကောင်တလက်မဖြစ်မှထင်တယ်ဒီကနန်းမှာဆိုလို့ရှိရင်ဒီမှာ90လို့ရေးထားပါတယ်နော်90 ml ပေါ့နော်ဒီကောင်က90 ml ဆိုရင်ကျွန်တော်မြန်မာပြည်မှာဆိုရင်ဘယ်လောက်ဖြစ်မလဲတလက်မခွေးလားတလမခွေးလို့ပေါ့လေတလမမောပြီးရင်ဒီကောင်ဆိုလို့ရှိရင်ရေပေးတယ်မှာပိုက်ဆက်ထားတာပေါ့ဒီကောင်ကဆိုလို့ရှိရင်လည်းပဲကျွန်တော်ဒီမှာကနန်းရေပေးထားပါတယ်ဒီကောင်25 mm ပေါ့နော်ပြီးလို့ရှိရင် 2.5 pm 2.5 ပေါ့နော်ဒီကောင်pm 2.5 ရဲ့ပြီးရင် mm ဆိုလို့ရှိရင်တော့ဒါ25 mm ဖြစ်ပါတယ်ဒါဆိုရင်ဒီကောင်ကျွန်တော်မြန်မာဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲပေါ့ကျွန်တော်ပိုက်သုံးတာဒီလိုမျိုးပဲများပါတယ်အကောင်လုံးဒီကျွန်တော်တခြား channel မှာလည်းသုံးနေကြတာအကောင်လုံးဒီတောင်းရပြည့်ပဲနော်ကျွန်တော်တို့ channel စိုက်တာဒါပေမဲ့ဒီထက်မှာအကောင်လုံးဒီရေတွေပါတယ်ပေးတဲ့နေရာမှာသုံးတာအကောင်လုံးဒီလိုမျိုးပိုက်ပဲဖြစ်ပါတယ်ပေါ့နော်ပြီးရင်နောက်တစ်ခုမှာပိုက်စကားမျိုးရှိပါတယ်ခုဒီပိုက်အချင်းနဲ့ပိုက်အသေးဆက်မှာဆိုလို့ရှိရင်ဒီလိုမျိုးလေးဆက်လို့ရပါတယ်ပေါ့နော်ဥမာဒီကောင်mm မှာဆိုလို့ရှိရင်ဒီကောင်90 mm ပေါ့နော်90 mm ကနေထွက်တာကဒီမှာ25ပြီးလို့ရှိရင်ဒီဘက်မှာဒီကောင် speaker ဒါရေပေးလိုက်တာကောင်းပေါ့ဒီလိုမျိုးဒီကဟိုးအောက်ကနေကျွန်တော်ရေတင်နေတာဖြစ်ပါတယ်အောက်မှာချောင်းတစ်ချောင်းရှိတယ်ဒီကနေရေတင်နေတာဖြစ်ပါတယ်โอเคဒီမှာပေါ့ရေပေးတာဒီခုန speaker ထတာဒီလိုမျိုးပါနားရှာမပြင်းသေးလို့ပြင်းဒီထပိုကောင်းသေးတယ်ဒီမှာရေဆူနေရမှာမယ်ဒါမြေသားအရန်ကောင်းတယ်ဒီကောင်မြေနီဒါမြေစာလိုမျိုးဒါမြေနီဖြစ်ပါတယ်ဒီမြေနီအရန်မြေသားကောင်းတယ်လေโอเคအကောင်လုံးဒီလောက်ခြံအများကြီးဖြစ်တဲ့ဒီလောက်ခြံအများကြီးကိုဒီလိုမျိုးပိုက်ပဲသုံးနေတာများပါတယ်အကောင်လုံးဒီပိုက်ပဲသုံးနေတာနော်ကျွန်တော်မြန်မာနိုင်ငံကဒီ police pipe တွေအဲ့လိုမျိုးတွေမသုံးတော့ဘူးဒါဘယ်လိုပြောမလဲဆိုလို့ရှိရင်ဒီကောင်အလုပ်လုပ်တာလွယ်တယ်ကြာရှည်ခံတယ်အဲ့လိုမျိုးပေါ့